82ရှိပြီဖြစ်တဲ့ဝိုင်းရင်တင်းစာဆရာကြီးလူထုစိန်ဝေးဟာဇွန်လ18ရက်နေ့တင်းငွေနေနေ့ညမှာကွယ်လွန်သွားခဲ့ပြီးဂျန်နက်သူရဲ့ရုပ်ကလပ်ကိုဇွန်လ19ရက်နေ့ရေဝေးတုတ်တံမှာတကြိုခဲ့ကြပါတယ်။ဆရာကြီးလူထုစိန်ဝေးဟာဇွန်လ18ရက်နေ့မနက်7:00ဝန်းကျင်မှာရန်ကုန်မြို့ရွှေကုန်းတိုင်းအထူးကုဆေးရုံကြီးမှာနာတာရှည်အဆုတ်ယောဂါကြောင့်ဆေးကုသမှုခံယူခဲ့ပြီးည7:30မိနစ်30အချိန်မှာကွယ်လွန်သွားခဲ့တာဖြစ်ပါတယ်။ဆရာကြီးလူထုစိန်ဝင်းရဲ့ဇာပနအခမ်းအနားကိုနိုင်ငံရေးသမားတွေ၊နာမည်ကြီးစာရေးဆရာတွေ၊သတင်းစာဆရာတွေ၊ရှေ့ရှေ့မျိုးဆက်အပါအဝင်မျိုးဆက်အသီးသီးအကြောင်းသားတွေနဲ့အမှုပညာရှင်တွေတက်ရောက်ခဲ့ကြပါတယ်။စာရေးဆရာ၊သတင်းစာဆရာကြီးဆရာလူလူဇေဝေးရဲ့နောက်ဆုံးခီးခီးကိုဘုံမျိုးတောက်ဆက်တဲ့အနေနဲ့တရင်းစာဆရာကြီးကိုဝတင်မှာအမှားစကားအနေနဲ့ပြောကြမှာဖြစ်ပါလေ။လူဆိုတာပြေရမှာပဲနော်။ပြေတဲ့ဟာလေပြေတဲ့သူပြေရမှာပဲ။ခီးရသွားတဲ့သူပါဆိုတော့တော့လက်ကျင်တယ်လေ။အမျိုးကြီးကခီးရသွားတဲ့သူကဘောင်းဖြစ်တယ်တော့ဖြစ်တယ်။လူတို့လည်းဖြစ်တယ်။ဒီနေ့ကိုဖြစ်တယ်သူ။အဲ့ဒီရှောက်ခဲ့တဲ့နန်းကြောင်းကိုကျွန်တော်ဖြတ်ပြီးတော့ရှောက်နေအောင်နောက်ပတ်ကြီးကစိတ်ရှောက်နေအောင်ပြောပါတော့။ကျွန်တော်တို့ကိုယ်တိုင်ကောင်းပြီးတော့နော်နောက်ပါလီရဲ့အများကြောက်ခဲ့တဲ့နောက်ကိုကျွန်တော်ဆက်ချက်မှာလဲကျွန်တော်ပြောပြပါတာချက်ဖြစ်ပါဘူး။ကျွန်တော်ဦးကျောင်းမှာလည်းပတ်သက်ပြီးတော့မတ်တရားပြောပါမယ်ဆိုတော့သူကအဆုံးမကောင်းတဲ့အဆုံးကြီးနဲ့ဒီလောက်ထိတက်ရှင်ပြီးတော့ကြိုးစားပြီးတော့တိုင်းပြည်ကြောင်းကမ်းဆောင်ဘာလို့အဆုံးမလာတာလဲ။ဆရာကြီးလူထုစိန်ဝင်းကို1940ပြည့်နှစ်ဩဂုတ်လ23ရက်နေ့မန္တလေးမြို့မှာမွေးဖွားခဲ့ပြီးမန္တလေးရဖုံးထက်တန်းကျောင်းမန္တလေးတက္ကသိုလ်နဲ့ရန်ကုန်တက္ကသိုလ်တွေမှာပညာရှိပူးခဲ့ပါတယ်။အဲဒီနောက်1964ခုနှစ်ကစပြီးတော့လူထုတည်င်းစာမှာစတင်လုပ်ကင်ခဲ့ပါတယ်။1969ခုနှစ်မှာလူထုတည်င်းစာထုတ်ဝေခွင့်ပိတ်ပင်ခံရပြီးဆရာကြီးလူထုစိန်ဝင်းအပါအဝင်အက်ဒီတာ5ဦးဖမ်းဆီးခံခဲ့ကြရပါတယ်။ထောင်ဒဏ်13နှစ်ကြာမှခံခဲ့ရပြီးအင်းစိန်ထောင်ကနေကိုကိုကျွန်းကိုပို့ဆောင်လိုက်ပါတယ်။အဲဒီနောက်1981ခုနှစ်မှာအင်းစိန်ထောင်ကိုပြန်လည်ရွှေ့ပြောင်းခံခဲ့ရပါတယ်။1986ခုနှစ်မှာအချင်းထောင်ကပြန်လည်လွတ်မြောက်လာခဲ့ပြီးမကြာခင်မှာပဲနောက်တစ်ကြိမ်ထောင်ဒဏ်4နှစ်ကြာခံခဲ့ရပြန်ပါတယ်။အင်းစိန်အချင်းထောင်မှာ၃နှစ်ကြာတယောက်တည်းတရားထားရှိပြီးထောင်လေးညှိမှန်းနှိစက်မှုတွေကြောင့်လေဖြတ်တဲ့ဝေဒနာကိုခံစားခဲ့ရပါတယ်။1980ပြည့်နှစ်မှာတော့ထောင်ကပြန်လွတ်မြောက်လာခဲ့ပါတယ်။သူထောင်လေးကလွတ်မြောက်လာပြီးတဲ့နောက်လေဖြတ်ပြီးညာဘက်ကိုတချမ်းတည်သွားတာကြောင့်ပဲလဲနဲ့စာရေးခြင်းမီစာများကိုဆက်လက်ရေးသားခဲ့ပါတယ်။ယောဂဝေဒနာတွေနဲ့ဆရာကြီးလူထုစိန်ဝင်းဟာသူ့ရဲ့နေအိမ်မှာပဲအင်္ဂလိပ်စကားပြောသင်တန်းနဲ့စာရေးသားနည်းတွေသင်ကြားပေးခဲ့ပါတယ်။သူမကွယ်လွန်မီအချိန်ထိမဂဇင်းချာနယ်တွေမှာကလောင်ကွဲ15ခုနဲ့စောင်းမတွေရေးသားခဲ့ပါတယ်။အထင်ရှားဆုံးကလောင်ကွဲတစ်ခုကတော့ဝင်းစော်ဖြစ်ပါတယ်။ရှိတဲ့စာမူကကျွန်တော်တို့ကိုလမ်းသရေကိုပြောပြီးတော့အမြဲပေးခဲ့တဲ့ဆရာပါအဲ့တော့ဆရာနဲ့ကျွန်တော်နဲ့အမြင်မတူတာတွေရှိတယ်ကျွန်တော်တို့အမြင်
ူလာတယ်ပြောတိုင်းဆရာကပြုံးပြုံးကြီးသိခံခဲ့ပါတယ်။နောက်ဆုံးချိန်အောက်ဆီဂျင်ပိုက်တန်းလန်းတဲ့အချိန်တပည့်တွေအပေါ်မှာကြောက်ကြဆိုင်သွားတဲ့ဆရာဟာလူငယ်တွေဟာအနာဂတ်အတွက်ဘလောက်အရေးပါတယ်ဆိုတော့ကောင်းကောင်းသိပါတယ်။ဆရာရဲ့သွန်တင်ချက်တွေလည်းကျွန်တော်အမှတ်မိဆုံးကတော့အမှန်တရားအတွက်ကောင်းကျိုးအတွက်ဆိုရင်လူမုန်းခံပြီးတော့ရဲရဲပြောပါဆိုတာပါပဲ။အဲ့ဒီတရားကိုသူဟောလဲဟောတယ်ကိုယ်တိုင်လည်းကျင့်သွားပါတယ်။အဲ့တခြားကလည်းမမှတ်မိဘူးလေပေါ့။ဘေးအမုန်းခံပြီးခံရတယ်ကွာ။အများအတွက်ဆိုရင်အမုန်းခံပြီးကြောရရတယ်ဆိုတာဆရာမှားလဲမှားလဲသူကိုယ်တိုင်လည်းကျင့်သွားပါလေ။အဲ့တော့ဆရာမှာမုန်းတဲ့လူတွေအထက်ရောက်ရှိမယ်လို့ကျွန်တော်နားလည်ခဲ့ပါတယ်။ဒီကနေ့ပွဲကတော့ဆရာကိုချစ်တဲ့လူတွေဘလောက်များလဲဆိုတာကိုတစ်ခဲနဲ့ကြီးသင်အားပြလိုက်တဲ့ပွဲလေးဖြစ်ပါတယ်။ကျွန်တော်လည်းဘုန်းကြီးမှာဆက်ပါတယ်ဆရာလူသူစင်ဝင်းဟာနေ့စဉ်လိုလိုစာရည်ရေးသားခဲ့တဲ့ဝါရည်သတင်းစာဆရာကြီးဖြစ်ပါတယ်။အဆုတ်ယောဂပြင်းပြင်းထန်ထန်ခန်းစားနေရပေမဲ့ဆရာလူသူစင်ဝင်းဟာလူထုအကျိုးပြုစာပေတွေနိုင်ငံရေးဆောင်းပါးတွေသတင်းစာပညာဆောင်းပါးတွေလူငယ်လမ်းညွှန်ဆောင်းပါးတွေကိုတည်ဆုံးကဏ္ဍအထိရေးသားခဲ့ပါတယ်။သူ့ရဲ့ထင်ရှားတဲ့စာအုပ်များမှာအလံမလဲစတဲ့အဖြူနဲ့အဝါစောမှုခန်းစတဲ့စာအုပ်တွေဖြစ်ပြီးတော့ဝင်းစော်ကလောင်အမီနဲ့တောင်ပီယန်နံမှငရဲခမ်းများဆိုတဲ့စာအုပ်ကိုစစ်ဆန့်ကျင်ရေးအတွက်ဘာသာပြန်ထုတ်ဝေခဲ့ပါတယ်။သူမတည်ဆုံးမီနောက်ဆုံးရေးသားခဲ့တဲ့ဆောင်းပါးကတော့ပြန်လာပြီပြောဆိုတဲ့ဆောင်းပါးလို့သိရပါတယ်ခင်ဗျာ။